ဒီနေ့မှကျွန်တော်ပက်စီကိုပထမဆုံးကြည့်ဘူးလားအဲ့လိုဘယ်နာမှာချစ်သူကိုနဲ့တွေ့ကားတစ်ခါမှမကြည့်ဘူးအဲ့တော့သူကမျက်နှာပူနေကျွန်တော်မျက်နှာပူနေတော့ကျွန်တော်ပြဘာမှဖြစ်ပါဘူးဒါအလုပ်လုပ်တာပဲမင်းသမီးတယောက်ကိုချက်မှာဒါရှိမှာပဲလေဒါသူ့လို့ဆိုတော့ဘာမှထွေထူးလည်းမရှိဘူးကောင်းတယ်မခံစားရဘူးခင်ဗျာဘာလို့လဲဆိုတော့သူလည်းကိုဘင်းနာမှာပါနေတာပဲဟိုထွေထူးလျှောက်တွေးစားလည်းမလို့ဒါအလုပ်လို့တယ်ကျွန်တော်ကိုယ်တိုင်လည်းသိရကျွန်တော်အရင်နဲ့နေပြီးတော့ဟိုနားလည်းပို့နားလည်းပေးဖို့အဆင်သင့်ပဲဟုတ်အဲ့စီကျင်လားဆိုတော့ဟိုသူရဲ့ချင်တယ်သူ့အတွက်အလုပ်ကွက်တွေအများကြီးရှိရဆိုရင်တော့သူ့တဘောကျွန်တော်ကမြန်မာကအရင်ကြည့်တာမြန်မာကကြည့်တော့ဟိုမြန်မာကကြိုက်လေကြိုက်တယ်အဲ့တော့ဟိုအားပေးတယ်ကျွန်တော်မင်းတို့တရားလုပ်တာတက်ဆောင်တရားလုပ်တာဟိုပြည်ပြင်းနဲ့လုပ်တာမျိုးကျွန်တော်အရင်အားပေးတယ်အများကြီးကြည့်ဘူးလေဟိုဗီဒီယိုကားလေးတွေကကျွန်တော်အများကြီးကြည့်ဘူးလေဟုတ်တက်တက်လက်လက်နဲ့ပုံဝင်လင်းလင်းရှိတာပြီးရင်စိတ်ထားကောင်းတာဟိုသူများဟိုသနာတတ်တာအဲ့ဒါလေကံကောင်းတာပေါ့ကံကောင်းတယ်သူကကိုချစ်တဲ့ချစ်သူပိုင်ဆိုင်ခွင့်ရတယ်ပြီးရင်ကိုလည်းချစ်တယ်ဆိုတော့အရင်ကံကောင်းမှာဟုတ်ဒါတော့ဟိုထွထွပြောတာမလို့ကိုဘာတော့ကိုကြိုးစားတာပဲကြိုးစားရဲဟိုမင်းလေးတောင်နေနဲ့သူလှုပ်တင်တာလို့တယ်သူရဲ့လှုပ်ပိုင်ခွင့်နဲ့သူလှုပ်တင်တာလို့တယ်ရှက်စရာလည်းမလိုကိုအောင်မြင်တဲ့ကိုကြိုးစားရဲအတွက်ကိုတို့ဟိုအခုညီမမလိုပဲကြိုးစားရဲအတွက်ကိုနောက်ကိုကြာကောင်းတယ်ကောင်းပါလေနားလည်းမူကတော့ဟိုတိတ်မလိုတိတ်မလိုဆိုတာကျွန်တော်လည်းအများနဲ့ဆက်ဆံရတယ်သူလည်းကျွန်တော်ကပုံများတဲ့သူနဲ့ဟိုနားလည်းပြနေအောင်ဟိုထွေထူးတကူတာကြီးစူးစမ်းပေးကြမလို့ဒါတိနေတော့တန်းနေတော့တိနေတော့တိတ်တော့နားလည်းမဟုတ်ထွေထူးယူစားမလို့ပါဟုတ်ဟိုအတိကတော့ကျွန်တော်ကသူ့ပဲဥသာပေးနေတာဘာလို့လဲဆိုတော့နှစ်ဖက်မိပါလဲရှိရပြီးမိသားစုတွေလည်းရှိတော့မျက်စလုံးကလည်းအဲ့လိုအရင်ပြည့်စုံတဲ့ဘဝလာတာမဟုတ်တော့လေစူးစမ်းခြင်းတွေဟိုမိသားစုတွေတက်မိသားစုတွေအဆင်ပြေသွားတဲ့အချိန်တိုင်းကျွန်တော်လက်သွေးမှာပါဟုတ်ကျွန်တော်ကဟို2019ထဲမှာအခုစင်အဟောင်းလေးတွေပြန်ဆိုဖို့ရှိရတက်ခွေးစားအရင်ကဟိုအစိုးရကြီးရေဆုခဲ့တဲ့တချင်တွေအားလုံးစုပြီးပြန်ဆိုလို့ရှိရအဲ့ဒါကြတော့တနည်းကတော့အချိန်ရအောင်ဈားထဲမှာကြာကျွန်တော်ရေးတဲ့အချင်းတွေအွန်လိုင်းတင်ပြမဲ့တချင်တွေဟုတ်ရေးခဲ့ဆိုတော့ကျွန်တော်တော့ဟိုအချင်းမတစ်ခါမှမဆုံးဘူးလေဒီအလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်တချင်အန်တီရိုက်ရင်လည်းဆုံးပြတ်တယ်ဆိုတော့ကျူးဆက်ပေးတာဟိုကျူးဆက်ပေးတာဆိုတော့အလုံးနဲ့ပတ်သက်ပြီးကောင်းစေချင်တာကျွန်တော်ဘောတဲ့အင်ဂျီဝတ်စားတွေကစားအလုံးအဆင်ပြေအောင်လဲလို့ပြေးတယ်ဟိုကျွန်တော်နားလည်းအတွက်ကျွန်တော်အဲ့ဒီအချိန်မှာပဲဆက်ကြည့်ရအောင်မအားသေးဘူးသူကကျွန်တော်ခေါ်ချင်တယ်သူကမအားသေးဘူးဖြစ်နေတော့လေအလုံးနဲ့လည်းသွားဖြစ်သွားဖြစ်မှာအလုံးမဟုတ်ရင်လည်းဒီတိုင်းအလေသဘောနဲ့သွားဖြစ်တိပြောကအလုံးတိရဲ့မေးရအောင်ခေါ်လာခိုင်းနေပြီသူကဟိုပင်လယ်သာကြိုက်တယ်ပင်လယ်သာငားတွေအရင်ကြိုက်တယ်အဲ့တော့ကြောင့်အခုမှလည်းငားတွေပေါ်တယ်အဲ့တော့အမေကလည်းဟင်းချက်ကောင်းတယ်အဲ့တော့ကြောင့်လို့ဟိုငားရင်ချက်ကြည့်မယ်ကျွန်တော်ဝမ်းသာတာပေါ့ဟိုသူဝမ်းသာတယ်ကျွန်တော်အများကြီးပူဝမ်းသာတယ်ကျွန်တော်ကြောင့်လည်းအဆင်ပြေရလို့သိရတယ်ကျွန်တော်ဝမ်းသာတယ်ကျွန်တော်ကြောင့်လည်းအဆင်မပြေဘူးတခုအခက်ခဲဖြစ်တာမျိုးကျွန်တော်မလို့ကျင်ဟုတ်နေကျုပ်တာမျိုးမရှိဘူးအရင်တော့ကိုယ်စိတ်တယ်မသိစေချင်တာမှနည်းနေကျုပ်နေမှာကိုလှုပ်တဲ့ဟိုအပြုမူတွေကသိမှရင်မကောင်းဆိုစေကျွန်တော်တော့အဲ့လိုမရှိဘူးကိုယ်မင်းလည်းမသိစေချင်တာဟိုအခုလိုသိသွားတော့ပို့ပြီးတော့အဆင်ပြေသွားတယ်အလုပ်တွေလည်းပို့ပြီးတော့လုပ်လို့ကောင်းသွားတယ်နေရာတွေ့ဘူးဟုတ်ဟိုအဲ့ဒါကြတော့ကျွန်တော်မပြောချင်ဘူးဆိုတာသူကျွန်တော်အချင်းရင်တစ်ဖြည်းသူတန်းလဲလာလိုက်မယ်ဟိုအလုံးနဲ့ပတ်သက်ရင်ကျွန်တော်ကဘာမှမတားကြင်အလုံးကြောင်းမှနေဆိုပေါ့ဟိုအခုဆိုရင်ဟိုဒင်နာပွဲလို့ပွဲတက်တဲ့ခါလို့ပဲသူကအဲ့လိုနည်းနည်းဘော့တာပေါ့ဟိုချားချင်နေမှာတော့မြန်မာဝတ်စုံပဲပို့ပါတယ်အဆင်ပြေတယ်ဟိုကျွန်တော်တော့ဟိုမြန်မာဝတ်စုံနဲ့ဝတ်စီချင်တယ်ဒါပေမဲ့မြန်မာဝတ်စုံနဲ့လည်းအများအဆင်မပြေဘူးပွဲတွေပါတယ်တော်မြန်မာဝတ်စုံနဲ့အဆင်မပြေဘူးအဲ့တော့ကြာမလို့လိုက်ဖက်ညောင်ပဲပို့ပါလို့ဟုတ်ဟုတ်ဟိုကျွန်တော်ကိုယ်တိုင်လည်းဟိုအလုပ်တွေအများကြီးလုပ်ဖို့လည်းရှိတယ်သူကလည်းကျွန်တော်အလုပ်တွေအများကြီးလုပ်နေချင်တယ်အဲ့ဒါကျွန်တော်ကိုယ်လည်းအများကြီးစူးစမ်းဖို့ရှိတယ်သူကိုယ်တိုင်ကလည်းအလုပ်တွေကိုဒီဆက်မကအများကြီးကိုစူးစမ်းရမယ်အလုပ်တွေကိုဟိုအားလုံးအချင်းပြန်အောင်အဲ့တော့ကြာမလို့ကျွန်တော်နေ့ကဆောက်လည်းဆောက်ကြည့်ပေးပါအခြေအနေနဲ့ဒီအမှုပညာနဲ့သက်သက်စီခွဲပြီးတော့အားပေးပါလို့ပြောချင်ပါဟုတ်အဲ့လိုတော့ဟိုတကူးတရားရတော့မရှိဘူးကျွန်တော်ချစ်ပြီးအားပေးကြရတဲ့အတွက်အရန်ဝမ်းသာဒါပေမဲ့ဟိုအတိကကျွန်တော်ချစ်တဲ့သူဟိုကျွန်တော်ရွေးချယ်ခြင်းနဲ့အဲ့ကြာမလို့တို့ကဟိုကျွန်တော်တန်ကျက်ပြီးတော့အားပေးတယ်ဆိုကျွန်တော်အတန်အမြဲတမ်းထိမ့်ပြီးတော့ဒီထက်ကောင်းတဲ့တခြင်းတွေကဖန်သေးသွားမှာပါလို့စိတ်မပူပါနဲ့တော့